ဒါကျွန်တော်တို့ကြည်ရန်ရွနစ်ကမော်ဒယ်ကေမော်ဒယ်ပိုင်းနေနှစ်ဆက်နှစ်ခုနှစ်ရည်ရကျွန်တော်တို့ဆိုင်ကနောင်းဌာနမှာလေဟောပြောပွဲလုပ်ပါတယ်ဒါကျွန်တော်တို့ဌာနရဲ့ဟိုဘက်ကဒီဟိုဘက်ကထိုင်နေတဲ့ဟာကျွန်တော်ဘေးကထိုင်နေတာဆရာဦးမုံမြအောင်ပေါ့ဘာမကဦးမုံမြအောင်ဦးမုံမြအောင်ရဲ့ဟိုဘက်ဘေးကဒေါက်တာကျော်ဆွေမုံမြဒေါက်ဆွေမုံမြရဲ့ဟိုဘက်ဘေးကကျွန်တော်
အမကန်သူနာပြုအဖွဲ့တွေပေါ့နော်ဆိုတော့ဒီပုံကဘာလို့ပြရလဲဆိုတော့ကျွန်တော်အလုပ်လုပ်တယ်ဆိုတာဘယ်ဟာဖြစ်ဖြစ်တင်းခွက်နဲ့လောက်ရတော့ကျွန်တော်ကနေရာတကာမှာဆရာဝန်ဆရာဝန်ဆရာဝန်တခုတည်းနဲ့တော့ဘယ်တော့မှမပြီးဘူးဆရာမမပါပဲနဲ့ကျွန်တော်တို့ဘာလုပ်မှာကမလုပ်နိုင်ဘူးဆရာမမပိုင်ရောပြီးပြီလားဆိုတော့အလုပ်သမားမပိုင်ရင်လည်းကျွန်တော်တို့မပြီးသေးဘူးဆိုတော့ကျွန်တော်တို့အလုပ်တွေအကုန်လုံးကတင်းခွက်တယ်ဟိုဒီဘက်ကရှိတယ်လို့အကုန်လုံးသိမှာပါတယောက်တည်းနဲ့တော့ဘယ်လိုမှမပြီးနိုင်ဘူးကျွန်တော်တို့အလုပ်တွေအကုန်လုံးကတင်းခွက်တယ်ဆိုတော့မိသားစုလိုပဲကျွန်တော်တို့နေကြတယ်အစိမ်းုံဆိုတာကျွန်တော်တို့ဒုတိယအိမ်လိုဖြစ်နေကြတာတော်တော်များများကဆရာဝန်ဆရာမတွေအကုန်လုံးကအစိမ်းုံနဲ့ပဲအချိန်ကုန်တယ်ကိုယ့်အိမ်မှာရှိတဲ့အချိန်ကတော့တောင်သိမရှိဘူးစိမ်းုံစည်းကမ်းမှာပဲကျွန်တော်တို့အချိန်ကြီးများတော့ဒီလူတွေအချင်းချင်းကိုကျွန်တော်တို့မိသားစုလိုပဲဆက်ဆံပါတယ်အဲ့တော့ကျွန်တော်တို့ဌာနရဲ့အမကန်ဟိုဟာတွေပေါ့တော့ဝင်းချုပ်တဲ့အကြောင်းတွေကအများကြီးပဲဝင်းချုပ်ရင်ဘာတွေစစ်ကြမှာတော့ပေါ့နော်ဝင်းချုပ်လို့ရှိရင်တော့ဒီလူတွေကူကတော့ဥပိတ်နေလားမပိတ်နေလားဆိုတော့ဒီစိုးလေးကိုလက်နှိုက်ပြီးတော့ PR ဆန်းတော့ဝင်းသွားတဲ့နန်းချောင်းစစ်တယ်။နောက်သွေးထဲမှာကျွန်တော်အရေးကြီးတာလေးစစ်တယ်။သွေးရကောင်းမကောင်းတို့ KCN များမများတို့နောက်ကြက်ကတ်ကောင်းမကောင်းစစ်တယ်။ကြက်ကတ်ကောင်းမကောင်းစစ်တယ်။ပြီးတော့လိုတဲ့အချားစစ်တယ်။အကုန်လုံးလိုက်စစ်နေတဲ့လူနာမပြီးနိုင်တော့ဒီလောက်ဝင်းချုပ်တာလေးတစ်ခုနဲ့တည်းအများကြီးစစ်မယ်ဆိုလို့ရှိရင်အရေးကြီးတာလေးကျွန်တော်တို့စစ်ပါတယ်။နောက်လိုအပ်လို့ရှိရင်ဥလေးကိုဆေးသွင်းပြီးတော့ကျွန်တော်တို့တတ်မှန်ရိုက်ပါတယ်။နော်ဘာတွေလုပ်လို့ရလဲဥလန်းချောင်းလေးကိုလည်းမှန်မြောင်းကြည့်လို့ရတယ်ဥလန်းချောင်းမှန်မြောင်းကြည့်မယ်ဆိုရင်တော့ဘာလုပ်ရလဲအပေါ်ဘက်ကိုကြည့်ရင်တော့ကျွန်တော်6နာရီအစာဖြတ်လာလို့ရှိရင်လုံတော့တယ်အောက်ဘက်ကိုကြည့်မယ်ဆိုရင်တရက်တော့ဝင်းနှုတ်စီတောက်အောင်ဥထဲမှာဝင်းနေရှိနေပြီဆိုရင်ကျွန်တော်တို့ဘလို့မှမမြင်နိုင်ဘူးဆိုတော့ဥထဲကဝင်းနေကုန်သောအောင်ကျွန်တော်တို့ပြောတချို့ကဆရာတို့ဥမာကြီးကြည့်မှဝင်းရှောနေဝင်းရှောနေတယ်ဝင်းနှုတ်စီတော့တောက်အောင်ဆိုတော့ဥထဲမှာဝင်းနေရှိနေဘာမှမမြင်နိုင်ဘူးဝင်းနေရှိနေလို့ရှိရင်မမြင်နိုင်တဲ့ကနောက်တစ်ရက်ပြန်ရွှေ့ရအောင်နောက်တစ်ရက်ပြန်ရွှေ့လို့ရှိရင်သူ့မှာအချိန်လဲကုန်ပဲနောက်တစ်ခါပတ်စံလဲတစ်ခါထပ်ကုန်နောက်ယောဂလွတ်တယ်ဝင်းနေရှိနေဝင်းနေရဲ့အောက်မှာအတဘူရှိတာကင်ဆာရှိတာအနာရှိတာကျွန်တော်မမြင်နိုင်နောက်နောက်ဆက်တွဲစူးကျူးတွေပုံများတယ်ဝင်းနေရှိနေလို့မှကျွန်တော်အထဲထဲမှာတစ်ခုခုဖြတ်တာတောက်တာလုပ်နေပုံဖြစ်တယ်ဒါမှမဟုတ်ဥလန်းချောင်းတကယ်ကြည့်မယ်ဆိုရင်တော့တေချာဝင်းကိုပြင်ဆင်ပြီးတော့ဝင်းနှုတ်ပြီးမှကြည့်ဖို့ကောင်းတယ်နောက်လိုအပ်လို့ရှိရင်ကျွန်တော်တို့အထဲကိုထည့်ပြီးတော့အသားစားယူနော်အသားသာယူတာသူကမနာအောင်အသားသာလုံမယ်ဆိုလူနာရဲကြောက်တာဒီအကြီးပြားတို့ဘာတို့ကနာတာဥတို့အစာရင်တို့ကအထက်မှာအသားသာယူရင်နာတာသူလုံးဝမသိဘူးဆိုအသားသာယူတယ်ဘာမှမခက်ဘူးတကယ်တကယ်အသားသာယူတာသေးသေးလေးပါဒီနဖာကလော်လောက်ရှိတဲ့ညက်ကလေးတစ်ခုနဲ့ပဲကျွန်တော်ထုတ်လိုက်တာနောက်တချို့ကြတော့ဥလန်းချောင်းရဲ့ဖြတ်တန်းတဲ့အချိန်တိုင်းတော့ transit time ကိုတိုင်းလို့ရတယ်နောက်တချို့ကြဥလန်းချောင်းထဲမှာလေထည့်တယ်လေထည့်ပြီးတော့ဥလန်းချောင်းတင်းလာလားမတင်းလာလားတော့စစ်တယ်နောက်ဥလန်းချောင်းကျွတ်သားရဲ့လှုပ်ရှားမှုကို manometry နဲ့တိုင်းတာလည်းရှိတယ်ဆိုအဲ့ဒါတွေအကုန်လုံးကကျွန်တော်တို့လောလောဆယ်ဒီပမာပြမှာတော့အပုံလို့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 ရနေပါဘူးအဲ့တော့ဝင်းချုပ်ရင်ဝင်းချုပ်တိုင်းဆံဝင်ပြရမလားဗောနော်အစာမကြည်တိုင်းရောဆံဝင်ပြရမလားအဲ့လိုလေမဟုတ်သေးဘူးခေါင်းကိုက်ရင်ရောခေါင်းကိုက်တိုင်းဆံဝင်ပြရစရာမလိုဝင်းချုပ်တဲ့အထဲမှာမှလူတိုင်းလူတော့ဝင်းချုပ်ပဲဝင်းချုပ်တိုင်းသာကျွန်တော်တို့ဆံဝင်ပြရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့စည်းကမ်းနေမှာလေဒီနာရီတန်းစီနေမှာဗောနော်ဘယ်အချိန်ပြရမလဲဆိုတော့အရေးကြီးတဲ့လက္ခဏာတွေတော့သိထားဖို့လိုတိသာပိန်သွားပြီစင်နော်သူကခန္ဓာကိုယ်တိသာပိန်သွားတယ်တလာထဲမှာ10ပေါင်လောက်ကျသွားတယ်ဝိတ်ချတာအဲ့ဒါဆိုရင်တော့ဆံဝင်ပြဖို့လိုပြီတိသာပိန်သွားတယ်ဆိုလို့ရှိရင်နော်နောက်ဝင်းသွားလို့သွေးပါလာပြီအစာအိမ်မှာဆိုလည်းဒီလိုပဲအပေါ်ဘက်ကနေအန်လို့သွေးပါလာရူးအန်တာပြဿနာမရှိဘူးသွေးပါပြီဆိုတော့ကြောက်ကိုကြောက်ပါဘူးနော်သွေးပါရင်ကျွန်တော်ပြောတယ်စိတ်ုံချက်ချင်းတက်ပါလူနာတော်တော်များဆရာရဲ့ခဏစောင့်ကြည့်မဟုတ်ဘူးသွေးပါရင်အကုန်လုံးဖြစ်နိုင်တယ်သွေးပါရင်ကျွန်တော်တို့ကစိတ်ကူတယ်ဝင်းသွားလို့သွေးပါရင်တော့ဒီလူနာကစိတ်ကူစရာမယ်နံပါတ်1ကတိသာပိန်သွားတယ်လို့ဆက်ရမယ်။နံပါတ်2ကဝင်းသွားလို့သွေးပါတယ်ဆက်ရမယ်။တချို့ကြတော့ဆရာဝင်းသွားလို့အားမရဘူးဆိုပုံမှာတစ်ဆုချန်နေစင်တော့အထဲမှာတစ်ခုအများရှိနေပြီလား။အဲ့လိုဆိုရဆက်ရမယ်။အဝင်းသွားလို့လည်းမရတယ်ပဲ။ဘိုက်ကြီးကတအားဖောင်းလာတယ်။ဘုံလိုပဲဖောင်းလာတယ်။ဖြီးလို့လည်းမရတော့ဘူး။တအားတင်းတယ်။အဲ့လိုလူတွေလည်းဒါအရေးပေါ်ဖြစ်တယ်ဆိုဥပိတ်နေပြီလို့ကျွန်တော်တို့ထင်တယ်။အဲ့ဒါဆက်ရမယ်နော်။ဝင်းသွားလိုက်ချုပ်လိုက်ဖြစ်တယ်။သူတို့ကတော့ပြောတယ် chain တော့ပါဝင် happy ပေါ့နော်။ဝင်းသွားတဲ့ပုံစံပြောင်းသွားတယ်။အထူးသဖြင့်အသက်50ကျော်မှာငကိုယ်တော့ကပုံမှန်ဝင်းသွားနေတာနေပြီးတော့ဝင်းအခုမှချုပ်သွားတယ်။ငကိုယ်တော့ကဝင်းရှောနေတာနေအခုမှချုပ်သွားတယ်။ဝင်းသွားတဲ့ပုံစံပြောင်းပြီဆိုရင်လည်းသူကစစ်ဖို့လိုလို့။ငငယ်လေးကဝင်းချုပ်တာဒါသိပြဿနာမရှိဘူး။ဘာမှမစစ်လေသူကသူစီးလေးနဲ့ထိမ့်ပြလို့ရတယ်။အခု
ก็แต่งานเสร็จจบมาเนี่ยกูว่าวันเช้าเดียวกันไม่ใช่คุณมาพี่เดียวที่จะไปอยู่อะไรวันต่อรู้ตุยบาร์เลยวันต่อละอาเมียอูสักอุ้ยเรามาที่สุดที่สุดพี่เดียวรู้ทีเนี่ยไปที่อะไรอาพาวนาเลยยันนาเลยสิเอลูรุดีอะสิผู้กำมาเลยเอาไปเจ้ามาลงบ่เลยลงตะคุกสันลุยอะไรสิเอลูรุดีอะสิกุเซียมเอาอย่างกูพิวอันลาวีแต่ข้างนักการเมืองจะเป็นนักปลากูพิวอันลาวีสิเอลูรุดีอะแต่เขาเราอันนี้เราเลยที่สามที่สามไม่ใช่ ตรงนี้จะได้อันลาวีแต่พอเราไม่เปล่าดูสิเอลูรุดีเสพผู้กองเนี่ยเอาปุ่มมาเนี่ยมาเข้าดูสิข้างในอะเราลงไหนเนี่ยคือมาลงไหนเนาะมอลาวีอย่างวิพีลาวีสิเอลูรุดีเสพผู้กองเอาจีได้ดูตัวยานี่นี่ตัวยานี่เรื่องวิสุริศิลป์เว้นแต่อาชุดลายเสพผู้กองเนี่ยแล้วก็ไปยานาลายเว้นแล้วชุดเดียไปยานาลายเอลูรุดีเสียไหมน่ะเว้นชุดเดียเท่าไหร่มีอะไรมาอุมาอีกินสาชีเดียสิเอลูรุดีเสพผู้กองเนี่ยตามมันลุยอะไรเว้นชุดอุ่นตัวเดียเนาะเสียไม่รู้ คนน่ะยี่จีเดียเล็กขนาดนี้พอเนาะเสียงมันพี่อาบีโร่ก็เสียมือดูเล็กเส้นตาเล็กจันรู้ใจเขยเย่มาลานี่เด็กลูกอันลาบินเด็กเสียมาลีนี่จันรู้ใจจ่าเลยเอาโร่ไอ้สายนั่งยาวนิ่วนี่จันรู้นี่ลูกจ่าหลังหูเนาะที่กบาลเรื่องมาลูกเด็กขาจ่าโร่นี่ประมาณนั้นก็มาชีเดียสาวเรื่องนั้นทันอะไรลูกจ่าบ้านเพราะว่าก็ปงว่าสุดเลยเนาะแต่งานยังเสียงยิ้มอ่ะ สายงานนี้เราเดียร์ที่เราแมนดารีอยู่เสียงยิ้มอ่ะพอมาขาดโดนในนี้เนี่ยพออยากเราเดียร์เพราะว่าเราแต่งงานยังเสียงยิ้มอ่ะพอมาขาดโดนในนี้เนี่ยพออยากเราเดียร์แต่ก็ลงไปเลยเสียงนี้ก็เอาเสียงมาเรียบไปเลยไม่ช่วยนี่เรียบไปเลยจันรู้เสียงยิ้มอ่ะเราโดนเลยมามีอีรู้มามีลีรู้เสียงเส้นจีรู้พออยากรู้เสียงอุจีรู้พออยากกงนาบีรู้ขาดจะรอดีฐานะที่คุณดีเนี่ยเราดำหัวเสียงอุจีรู้พออยากกงนาบีรู้ขาดจะรอดีทานะที่คุณดีเนี่ยเราดำหัวเสียงอุจี
lo wen chou yin wo lu ku mle bo no number 1 ka wen chou yin ba chang phit le yin sha bi phit de ha o chan lo yin ku wen nok sei a pyin ni taung ni la khana li lo yat tha o lo sei chang wen twa ni da so yin a chang yin o chan lo lu ma sha nai now lu na o chan lo lu a chan bi da lo di a myin dat myan myan ba de a ti nan ni hin hin yue di u lo myan myan sa ba bo no lo a ti nan hin hin yue bi a myin dat ba de chan ma ba ri ba si de so pe myu myu le ba si de pe ri kon no de fiber ri a myai ba de Vegetarian yet two to Romania, sign Nanyang Yoga, the Machitown. The Athena and Hindi here to pay to a Nyai bar. Now, I mean, Nagabama Badi is a Sade, Trisan, a comade bar, my bazon solution, bazon zili, a comade, Nyanjadi, Nyai bar. Chokum leader, bazon con, Damasi, Pitoki, General Rao Zigi, Wesare, Ea, whether I was on Conija or Lenin, or your top like, you know. The whole Zigum Yaka with the Kaja, see Toki. เนี่ยเนี่ยเนี่ยมาได้หาเลยจังหวะเราเนาะชีเนี่ยเนี่ยตอกปุ๊ดเลยชีรู้อชูยรู้เผยรู้เนี่ยเนี่ยตอกปุ๊ดแล้วลูกเดียวก็แล้วเราหลุเลยสิ2ลิตรหลุแล้วอีตันกูน่ะปูหลอกเอาเนซงหลุเลย2 to 3 ลิตรเราหลุเลยเอ้อแล้วเราตอกมั้ยสมมุติชิงมันชุบตอกกาวไว้ไหนเนี่ยเนาะกาแฟก็พี่ดีอยู่ตั้งแต่เราช่อตอกตะนี้ตะคนนะกวยสังกิสามลิงาก็เลยสมมุติชิงเราโดรีมยาละวันชุบตอกมีกาแฟอ่ะ1ลงเลยเฟชชี่ตัวกูประมาณสะกะบุญเนี่ยชื่อแต่ตันซีลงไปบ่เนาะกาแฟตอกตากาวเนี่ยตะพี่ตอกตากาวเนี่ยหลูละนั้นซั้นผิดสีไหนเนี่ยแล้วชุบสวยบัวมาจอกตอกอชูช่อเทเลยมอได้หลูอ่ะเลยอชูเนตอกเลยเราตื่นยาละรู้ชิงเนี่ยไม่กาวบ่เนาะ1ลงตုံเนี่ยงอเลยไอ้เมียผิดတော်ပြန်ကော်ဖီအဘလောက်ကောင်းတယ်ဆိုပြီးအသေး6ဓာတ်တော့ပေါ့တော်တော်မှာတော်တော်လေးပြန်ကောင်းလာတယ်လို့ပြောတယ်အချို့အသေး6ဓာတ်တွေကျွန်တော်တို့ကော်ဖီနည်းလေးပူတောက်ခိုင်းနေတယ်ကောင်းလာရှိနောက်လို့ပြောတဲ့ခါကျတော့ကဖိန်းကဘယ်ထဲမှာပါအောင်လက်ဖက်ထဲမှာပါအောင်ကဖိန်းပါမယ်နောက်တစ်ခါအားဖြည့်အချူတွေမှာပါအောင်ကျွဲရိုင်းတို့ရှက်တူတော့ကဖိန်းတွေအများကြီးပါအောင်ဆိုတော့ကဖိန်းပါတဲ့ဓာတ်တွေကိုတတ်နိုင်သလားကျွန်တော်တို့ရှောင်လို့ရှိရင်ကောင်းပါနော်နောက်တစ်ခါတော့အစိုးဆုံးကတော့ကျွန်တော်ကွန်းပါနော်ကွန်းထဲမှာပါတဲ့ဆေးရွက်ကြီးထည့်စားတော့ဆေးရွက်ကြီးထည့်စားဆေးရွက်ကြီးပါတဲ့ခါကျလို့ရှိရင်အကွန်ဒီမှာပါတဲ့ဓာတ်တရားဝင်ချုပ်စီတယ်။ဒါဝင်ချုပ်ကွန်ကတော့သူတို့ကဟိုယဉ်ကျေးမှုတစ်ခုအနေနဲ့စားနေကြတာပေါ့နော်။ကွန်စားတဲ့အချင်းကကျွန်တော်တို့ကပြင်နိုင်လို့ရှိရင်တော့တော်တော်လေးတော့ကောင်းမယ်လို့ထင်တယ်။အဲ့တော့ကျွန်တော်ကဆေးလိတ်တို့အရက်တို့ကိုတော့ကျွန်တော်တော်တော်များပြောကြတယ်။ကွန်ကိုတော့တော်တော်များမပြောကြဘူး။ကွန်စားတော့ဘာမှမဖြစ်လို့ဆိုရင်သွားတွေစားကြည့်။ပစောင်းတွေမှာအနာဖြစ်တယ်။သွားတွေအကုန်လုံးပဲ့ကုန်တယ်။နောက်တစ်ခါကျရင်ဒီကွန်စားရတဲ့အတွက်သွားတွေကနီးရဲနေတဲ့ခါကျတော့ဒီဟိုလူရဲ့လာပေါက်လည်းပြည့်စည်တာပေါ့နော်။နောက်ရှာတို့ဂရင်းတို့မှာကင်ဆာဖြစ်တယ်။အ
อันนั้นเลยพี่เด็กแล้วมีกุชาเรียกข้าจารย์ตุยหาเรียข้านาคุเรียกตัวเรานิโคตินอยู่ว่าเรียกข้าจารย์เสรีตัดตัวไปข้านาคุตะคุลงมาเปลี่ยนตัวไปแล้วนี่ฮะนั่นมาเกณฑ์สามพิเศษเนี่ยสายเกณฑ์สามเลยพี่เมย์สามเดือนเกณฑ์สามเลยพี่เนี่ยอุมาอีเกณฑ์สามเจ้าเกณฑ์สามนี่ยามยุทธมาเกณฑ์เจ้าเกณฑ์มาเลยเจ้าเกณฑ์ย้ายเดียร์ทุ่งเดียร์ย้ายไปเลยด้วยแล้วกูมาว่าพี่เด็กวันนั้นก็ปัศน์เลยกูมาวันนั้นแล้วกงสารเลยข
ကျေးဝါနေတယ်ကိုယ်ပထမငုံထားတယ်ပစတ်ဆိုတာကဒီတကြားလုံးပူပူငုံနေတော့မခဏနေကြလို့ရှိရင်မခံနိုင်ဘူးကိုယ်တစ်ချိန်လုံးငုံထားမယ်ဆိုရင်ခန္ဓာကိုယ်ဒီပစတ်ကမိပါတယ်မခံနိုင်ဘူးနော်အဲ့တော့ကျွန်တော်တို့ဘာတွေတွေ့လာလဲဆိုရင်ကွန်ဆာတဲ့အတွက်ကင်ဆာတွေစောစောဖြစ်တာတွေ့တယ်ဒီနော်အစာမျိုးပြုတ်ကင်ဆာဆိုအစ်စ်50 ခဏအဆိုင်ယောဂပိုးတွေလည်းပါသွားမယ်အစ်စ်နာတဲ့အာသီးရောင်တွေပိုးတွေလည်းပါသွားမယ်ပိုးပေါင်းဆုံးပါသွားမယ်သူများကိုပိုးတွေအကုန်လုံးကူးရှင်းစင်းနဲ့နိုင်ငံအကုန်လုံးကညစ်ပတ်ကုန်အခုပဲစိတ်ထုတ်ထားတယ်ခဏညာကွန်ဆာတွေနဲ့ထွေးသွားပြီဘလို့မှလည်းဖြစ်လို့မရတော့ဘူးနော်အဲ့တော့ပတ်ဝန်းကျင်တဲ့တော်တော်ကိုအနောက်ဆက်ဖြစ်တယ်ထွေးထက်တဲ့ကားပေါ်ကထွေးထက်တယ်ဂျန်နဲ့လမ်းပေါ်လည
ไอ้นั่นมาประมาณสี่เนาะกุนดรีทวีตันไอ้นั่นมาประมาณสี่เนาะกุริยาตัวเลยไอ้นั่นจะก็ตัวเลยกุนดรีทวีตันไอ้นั่นมาไล่ชาลัยประมาณสี่เลยจูเรียส่วนกุนซาบิดรีทวีตันประมาณสี่พันเนี่ยกุริยามาเลยพันเนี่ยส่วนกุนซาเนี่ยเส้นนี้จะรีซาบุลูเลยสิจารีทวีบุลูเลยชุดเลยใจตัวไอ้ก็สวยตัวเลยขัดใจเลยเนาะโอ้โหสามเองเส้นนี้จะทวีเมื่อสิ่งนี้ก่อนเลยแต่ไหนเนาะจริงต้องมาลูกตาบุบิโลกาวมือลูกเทมาร์เลยกุนอาจจะโน้ตซาบิดรี
ဆိုတော့ဆွဲသွားပြီဆိုရင်တန်းတန်းလာလျှော့စားရင်ကောင်းမယ်လို့ထင်ပါတယ်။